အမကျောင်းအဲအမလေးကောင်ကချက်တယ်ချက်တယ်ဆိုတော့ကိုကနေရာဟန်းပြီးတော့ရိုးတော့လေသူတို့တွေကလေအဲ့လိုမျိုးရိုးတယ်ဆိုတော့အဲလင်းကအဲ့လိုမျိုးအရင်ချုပ်စင်တယ်ပေါ့နော်သူတို့ပန်းလာတာကြာလေအဲ့လိုမျိုးချက်ကြတယ်အဲ့လိုမျိုးလို့အဲ့လိုဟန်းမကျောင်းကိုမသိရင်မသိဘူးပေါ့နော်ကိုမသိတဲ့ဟာတော့မသိဘူးအဲ့ဒါဘာလဲပေါ့နော်အဲ့လိုမသိမသိမသိတဲ့ဟာကိုသိအောင်လဲအဲ့လိုမျိုးလုံးမနေဘူးပြောစကားပြောပြီဆိုလဲဂူတက်တီအဲ့လိုမျိုးနဲလေးတာမပြောက်ဘူးလေအဲ့လိုအဲ့လိုအပေါင်းနေရဆိုတာကိုသိရကွာစကားပြောရင်တဲ့အဲ့လိုတကယ်ချင်းနေဆိုရင်တစ်ခါလေသူတို့ကခဏလောက်ရန်ကုန်လာပြီးရင်ပြီးရင်ရန်ကုန်သားတွေဖြစ်သွားရန်ကုန်သူတွေဖြစ်သွားအတန်အဲ့လိုဆိုသမီးကလည်းအဲ့လိုမျိုးမဖြောက်တတ်ဘူးဒီတိုင်းမှာကိုအရှိန်တိုင်းမှာကိုပြောတတ်တယ်လို့ပဲပြောလိုက်တာနဲလေးမပြောက်ဘူးကြာလာပြီအရင်တော့ကတော့လေအလောက်ကြီးဟိုဘယ်လိုပြောမလဲဟိုချစ်မွေးမပါဘူးတဲ့နဲအခုကတော့ချစ်ကြရဲအဲ့လိုမျိုးသမီးဆိုရင်အဲ့လိုဒီဇိုင်နာလေးဆိုလဲချစ်တာပဲအဲ့လိုမေကပ်ဆရာလေးဆိုလဲချစ်တယ်အဲ့လိုမျိုးမိန်းကလေးတွေပုံချစ်ကြရဲအဲ့လိုအမေကလေးဆိုတဲ့နောက်ဟိုအကိုလေးဘာလေးဆိုလဲချစ်ပါတယ်နော်ဟိုလိုနဲ့အချစ်ခံရတယ်အလာပါအဲအမတယောက်ကအဲ့ဖိတ်လို့ပေါ့ပွဲလေးတက်ပြပါအောင်ဆိုတော့အဲအကုန်လုံးကြိုက်ပါတယ်အကုန်လုံးကြိုက်တယ်ဒီပြုတ်ဆောင်ထားတာလေပြုတ်ဆောင်မှလာပါဟုတ်မော်တယ်ပဲအရင်မော်တယ်ဘာလို့အရင်ဖြစ်လို့ဖြစ်လာတော့နဲမအရင်ကြည့်ပြီဆိုရင်ဟိုဆရာကျော်လင်းတို့ဆီကနေပြီးတော့အဲ့လိုမော်တယ်ကနေပြီးအကုန်မင်းသားမိမိဖြစ်သွားကြတာလေမဟုတ်အဲ့ခက်တော့ကတော့မဂ္ဂဇင်းတွေလေမဂ္ဂဇင်းတွေကနေပြီးအဲ့လိုကြည့်ပြီးတော့ရောက်သွားတာပေါ့မဂ္ဂဇင်းအဲ့ဒီနေမှာတော့အဲ့လိုမျိုးမဂ္ဂဇင်းတွေလိမ့်စာတွေကိုအကုန်မှတ်ထားအဲ့လိုမျိုးအကုန်မှတ်မှတ်ထားပြီးတော့အဲ့လိုမျိုးတွေပေါ့အဲ့တုန်းကတော့လှုပ်ထင်တာပဲဆီကလူကအလန်းကြီးထင်းနေပေါ်ပေါ်ကြီးမလှဘူးပေါ့နော်အခုလည်းလှရတော့မဟုတ်ဒါမဲ့ဟိုအဲ့တုန်းကတော့နည်းနည်းဝဝလေးလေဝတ်တုတ်တုတ်ကလေးနဲ့အဲ့လိုမျိုးဟာအဲ့တည်းကလည်းမျက်စီကအဲ့တုန်းကလည်းဖြစ်တော့ဖြစ်ပြီးနေပြီလေအော်ကွန်ပျူတာလည်းတိတ်မရှိဘူးပေါ့ဘယ်သူမှမပြောဘူးအဲ့လိုမျိုးအခုဒီကောင်းသွားတဲ့အချိန်ကျမှသာအကုန်လုံးကိုပေးပြောတာပေါ့နော်အရင်တကယ်တင်းနေဆိုရင်လည်း၃ယောက်လောက်ပဲပြောပြရင်အဲ့လိုကျန်တဲ့အတိုင်းဝိုင်းနေဆိုဘယ်သူမှပြောမပြဘူးပြောရင်လည်းမကြိုက်ဘူးအဲ့လိုမျိုးပြောရင်လည်းမကြိုက်ဘူးတာဒီလိုလေတယောက်ယောက်ကလေ तू ကအဲ့လိုမျိုးဖြစ်နေရဲဆိုပြီးတော့ပြောမှလည်းစိုးတယ်အဲ့လိုမပြောစေစင်ဘူးပေါ့နော်တနာတာဟာကြီးကိုမကြိုက်တာပေါ့နော်ဟောက်အမေတေတေနဲ့ပဲလုပ်နေတာပေါ့အဲ့ဒီဟိုကအဲ့ရအဲ့တော့ကတော့တင်တဲ့အစရာကြီးကတော့အဲ့လိုမျိုးနေပုံကမော်ဒယ်ဟိုဟာဖြစ်တယ်ပေါ့နော်အစင်ပြေနည်းနည်းလေးတော့ဝေးချရမယ်ပေါ့အဲ့တော့ကတော့ WhatsApp လေးကိုအဲ့တော့ကပေါင်140လောက်တော့ရှိမယ်ဒါပေမဲ့သူကအရောက်ရှည်တော့တိုက်တော့မသိတာဘူးပေါ့နော်ဒါပေမဲ့ဟိုမော်ဒယ်အနေနဲ့တော့အစင်မပြေဘူးပေါ့နော်ပြည့်ပြည့်လေးပေါ့နော်အဲတရုတ်ဆောင်အနေနဲ့ကတော့အဲ့တော့ကလည်းအဲ့လိုမျိုးအတင်တန်းတက်နေတော့ကာလာပဲအဲ့လိုမျိုးလာပြီးတော့သူတို့ခေါ်ရလေအဲ့လိုအဲ့ဟိုတရုတ်ဆောင်မှုအဲ့ဟိုဖဲဆက်ကအတွက်ဆိုပြီးတော့အဲ့လိုမျိုးရွေးတယ်ဆိုရင်တော့ကောပါပါသွားတယ်အဲ့ဒါကြတော့ဒီတိုင်းပဲအဲ့လိုမျိုးဟိုတင်တန်းတက်နေတဲ့လူတွေဆိုတာလေအဲ့လိုမျိုးတကယ်ချင်းတို့ပါလို့ပေါ့နော်အဲ့လိုမျိုးလေးပါသွားတယ်အဲ့ဟိုဟာ Miss တင်းညံပွဲတော့တစ်ခါပြိုင်လိုက်တာပေါ့နော်အဲ့မှာဟိုဟာ GI ရပေးတယ်ဟိုဟာ Miss GI တော့ရပါတယ်အားမလို့အများဖြစ်တာဆိုတော့အခုချိန်ကျမှဟိုအိမ်ကလည်းတိပြီးတော့အားပေးတာပေါ့နော်အဲ့ချိန်ကကြတော့အမေတယောက်ပဲအားပေးတာဟိုကျန်တဲ့လူတွေကိုမပြောရဲဘူးမော်ဒယ်ဆိုရင်တို့တွေစိတ်ထဲမှာလေအဲမော်ဒယ်ဆိုရင်ဘာပဲဖြစ်ဖြစ်အဲ့လိုမျိုးတွေဆိုတော့အဖေတွေဘာတွေလဲမပြောရဲတော့တုံတောင်ဆိုရင်တော့တို့ပြန်တိမှာဆိုတာအဲ့လိုအရန်အောင်မြင်တဲ့ဟာတွေဘာတွေပောက်သွားပြီဆိုရင်လေအဲအဲ့လိုပြန်တိမှာဆိုတာအဲ့လိုမပြောရဲတာကိုကအဲ့လိုမျိုးဆိုတော့ဖြစ်တယ်လားမဖြစ်ဘူးပေါ့နော်အားပေးတဲ့လူလည်းမရှိဘူးကိုယ့်ဘာသာကိုတယောက်ထဲတဲ့အဲ့လိုအထုတ်ကြီးဆွဲပြီးသွားအဲ့လိုအထုတ်ကြီးဆွဲပြီးပြန်အဲ့လိုအဲ့ရလေအဲ့လိုမျိုးပဲပေါ့ဟိုကိုယ့်အတွက်ကိုပြန်ဝယ်ပေါ့နော်ပြန်ဝယ်ပြန်သုံးပေါ့အိမ်ကတော့အဲ့လိုမျိုးစီလောက်အောင်နော်အဲ့လိုမျိုးဟိုဖြစ်ဖို့ပါဆိုရင်းရတာဟုတ်နော်အဝိစားတို့ဖက်နတ်တို့အဲ့လိုမျိုးပေါ့နော်နောက်ပြီးတော့အဲ့လိုဘာဆက်တယ်မှမရှိတဲ့ခါကျမိတ်ကပ်ဆိုလဲအဲ့လိုမျိုးပေါ့နော်အဲ့လိုအဲ့တုန်းကဟိုဒါပေမဲ့သမီးကတခုကောင်းတာမိတ်ကပ်ဆိုလဲသမီးကိုချစ်တဲ့အမကြီးရှိရလေချစ်တဲ့အမကြီးရှိတော့သမီးလိုချင်တဲ့အချိန်ကိုလာလဲအိမ်မှာအဲ့အဲ့လိုမျိုးဆိုပြီးတော့အဲ့လိုချစ်ပေးရမှာအခုလဲအဲ့တခုကတော့ကံကောင်းတယ်အဲ့လိုချစ်ပေးရအမရရှိတယ်။သမီးအတွက်ဆိုရင်နောက်ကနေဘေးကနေပြီးတော့အကုန်တနေကုန်လိုက်ပြီးတော့လုပ်ပေးတယ်အမလည်းရှိရပေါ့နော်။အခုဒီနေ့ပြင်ထားတာလေးဆိုလဲအဲ့အမအဲ့အမတယောက်ကလိမ့်ပေးတာအဲ့အမဆိုလဲချစ်တယ်။အဲ့လိုမျိုးသမီးလိုလဲဆိုရင်ပြောလိမ့်ပေးမယ်အဲ့လိုမျိုးချစ်တော့ခံရ။တယောက်တည်းပဲအခုကတော့ဗာဒါမဲ့ဟိုတခုခုဆိုရင်အိမ်ရောပြောပြလို့ရတာပေါ့နော်အိမ်ကတော့အဲငါသမီးလေးအဆင်ပြေပါစေပေါ့အမေသမီးဒီနေ့ဒီပွဲသွားမယ်ဆိုရင်ငါသမီးလေးဆက်ဆက်ရအဆင်ပြေပါစေအဲ့လိုမျိုးလှုပ်ချင်တာလေးတွေလှုပ်ခွင့်ရပါစေဆိုတော့အဲ့လိုမျိုးလေးဆူတောင်းပေးတဲ့ဟာရှိတာပေါ့နော်ဟုတ်အားကြတာပေါ့တချို့တွေဆိုအဲ့လိုမင်းသမီးဖြစ်တချို့တွေကြတော့လည်းအဲ့လိုမင်းသမီးဖြစ်ပြီးတော့မှအခုတကယ်ချင်းတယောက်ဆိုလည်းအဲ့လိုစီးပွားရေးပဲလုပ်တော့တာလို့လေအိမ်တော့ကြတော့ဒါပေမဲ့တို့ဖြစ်ချင်တဲ့ဟာအထီတော့တို့အတိုင်းတာတခုတော့တို့အောင်မြင်သွားခဲ့ကြတာပေါ့နော်
အခုလက်တတော်မှာလည်းအောင်မြင်နေတဲ့လူတွေလည်းရှိရပါဘော။တကယ်ချင်းတွေကအဲ့လိုပဲဟိုအခုနားလိုက်တဲ့လူတွေကတော့အဲ့လိုမျိုးခိုင်စင်ဦးလို့ပါလို့ဆိုရင်တကယ်ချင်းအရန်ရင်းနေရလေ။အဲ့လိုဩဂတ်စမို့လို့ပါလို့နေရတော့အရန်ကြီးတော်မရင်းနေဘော။ဒါမဲ့အဲ့လိုမျိုးတူတူပွဲတွေပါပြီးတွားဘူးလေလောက်ဘူးရယ်ဘောနော်။အဲ့လိုမတ်တရထွန်းလို့နဲ့လည်းအဲ့လိုမျိုးရှောက်ဘူးရယ်ဘောနော်ပွဲလေးတွေ။ပွဲလေးတွေရှောက်ဘူးရယ်ဘောနော်မတ်တရထွန်းလို့တိုင်ရုံလို့နဲ့လည်းဘောနော်ကိုတိုင်ရုံလို့နဲ့အဲ့လိုရှောက်ဘူးရယ်ဘော။အဓိကကိုကိုတိုင်ကဆက်မလုပ်တော့တာဘောမလုပ်တော့တာဆိုတာအဓိကမျက်လုံးကြောင့်ဘော။မျက်လုံးကလုံးဝလည်းအဆင်မပြေဘူးမာရဲ့အဲ့လိုမျက်စိမကစားနိုင်တဲ့အတွက်ကြောင့်အဲ့အတွက်ကြောင့်ဘောနောက်မှဆိုရင်တော့ဘယ်လိုပြောမလဲငါအရင်အဆင်မပြေနေရဘူးဘာလို့ဆိုတော့ကိုကစူးစမ်းမှာပဲလေအဲ့လိုမျိုးတရုတ်ဆောင်ဆိုလည်းသမီးစူးစမ်းမှာပဲအဲ့လို modeling ဘိုင်းဆိုလည်းသမီးကစူးစမ်းမှာပဲအဲ့လိုမျိုးအတွက်ကိုမကြောက်ဘူးအဲကြောက်တာအဓိကအဲ့လိုလူတွေကိုမျက်စိသုံးပြီးတော့မကြည့်ရတော့ပဲနဲ့လူတယောက်ကလည်းအဓိကမျက်လုံးကိုအဲ့မျက်လုံးမှာတရုတ်ဆောင်လို့လုံးဝမရတော့ဘူးဘာမှလုံးလို့မရတော့တဲ့အချိန်ကျတော့ဘာမှဆက်လုပ်လို့မရဘူးမျက်လုံးမကောင်းတာဘူးအဲ့လိုတက်အဲ့လိုတငယ်ချင်းအမေကအရင်သိတာအဲ့လိုမျိုးရိုင်းရင်းနဲ့မှလေသမီးကလည်းဒီဘက်ကလေးကလေအဲ့လိုမျိုးဟိုကဖြစ်နေတယ်ပေါ့နော်ဒီဘက်ကလေးကအဲ့လိုသမီးမျက်လုံးတစ်ခါကလည်းအဲ့လိုမျိုးလေနည်းနည်းလေးဖြစ်နေတယ်ပေါ့နော်ဆိုဟုတ်တယ်လို့သမီးကအဲ့လိုမျိုးလို့ဆိုနောက်မှအဲ့လိုတချို့တငယ်ချင်းတွေကမသိဘူးမသိဘူးဆိုတော့ကွာဓာတ်ပုံတွေကရိုက်တယ်အဲ့လိုတွားရင်လေအဲ့လိုအရင်မပြောပြဘူးနော်အရင်ကြာမှလေအဲ့လိုပြော့ပြတာအဲ့လိုဖြစ်နေတာအဲ့ဒါကြောင့်မလို့ဘာလို့တို့ကမေးတာပေါ့နော်ဘာလို့မလုပ်တာလဲအဲ့လိုမျိုးတို့တွေကြာအရင်လုံနေရပြီလေကိုကကြာတော့အဲ့ချိန်မှာကြံခဲ့ပြီဆရာနဲ့အဲ့လိုအရင်ခင်တဲ့အဆင့်ထိမရောက်ခဲ့ဘူးမရောက်ခဲ့ဘူးဆိုတာအဲ့လိုအဲ့နေရစလာတာသာဆိုလေစကားလည်းနေတယ်အဲ့လိုစကားလည်းမပြောတတ်ဘူးဆရာကဆိုလည်းတွေ့ရင်စကားကြီးပါလေအဲ့လိုမျိုးသွားပြောမပြောရဲဘူးပေါ့နော်အဲ့တင်းနဲ့တက်တယ်ဆရာလာကြည့်တယ်ပြီးတော့ပြန်သွားတယ်ကိုအဲ့လောက်ပဲပေါ့နော်အဲ့ဟိုရောက်ရောက်ချင်းသွားတက်တဲ့အခါကျတော့လူကဘာမှမဟုတ်ဘူးလေကြောက်နေတာပေါ့နော်။ဒီမှာသောပွဲအတွေ့အကြုံကအဲ့ဟိုတင်တန်းဆင်းပြီးသွားတော့အဲ့ဟိုအပြင်ကနေခေါ်တာပေါ့နော်။နေပြီးတော့မှပွဲရှိရပေါ့နော်။အဲ့ protest show လေးရှောက်အောင်ပါပေါ့။ဆိုတော့အဲ့တော့အမပတ်ဆက်လိုက်ရမယ်ဆိုပျော်သွားတာပေါ့နော်။အဲ့အဲ့လိုမျိုးတစ်ခါမှမလုပ်ဘူးဆိုတာနဲ့ပဲ။အဲ့နေပြီးတော့အမကြီးအများကြီးနဲ့တစ်ခါသွားပြီးတော့အဲ့လောက်တာလေ။အဲ့ဒါတစ်ခါတော့ပတ်ဆက်လိုက်ရခဲ့တယ်ပေါ့နော်။အမကြုံအဲ့အမကြီးအကုန်လုံးကချစ်တယ်။ချစ်တယ်ဆိုတော့ကိုကနေရမှန်းပြီးတော့ရိုးတော့လေသူတို့တွေကလေအဲ့လိုမျိုးရိုးတယ်ဆိုတော့အဲ့လေကအဲ့လိုမျိုးအရင်ချုပ်စင်တယ်ပေါ့နော်သူတို့ပန်းလာတာကြလေအဲ့လိုမျိုးချစ်ကြတယ်အဲ့လိုမျိုးလို့အဲ့လိုဟမ်းမစားဘူးကိုမသိရင်မသိဘူးပေါ့နော်ကိုမသိရတာတော့မသိဘူးအဲ့ဒါဘာလဲပေါ့နော်အဲ့လိုမသိရင်မသိရတာကိုသိအောင်လဲအဲ့လိုမျိုးလုံးမနေဘူးပြီးတော့စကားပြောပြီဆိုလဲဂူတက်တီအဲ့လိုမျိုးနဲလေးတမ်းမပြောက်ဘူးလေအဲ့လိုပန်းနေရဆိုတာကိုသိရကွာစကားပြောရင်သိရအဲ့လိုတကယ်ချင်းနေဆိုရင်တခါလေသူတို့ကခဏလောက်ရန်ကုန်လာပြီးရင်ရန်ကုန်သားတွေဖြစ်သွားရန်ကုန်သူတွေဖြစ်သွားအတန်အဲ့လိုဆိုအမေကလည်းအဲ့လိုမျိုးမဖြောက်တတ်ဘူးဒီတိုင်းမှာကိုအရှင်းတိုင်းမှာကိုပြောတတ်တယ်လို့ပဲပြောလိုက်တာအဲ့ဒါနယ်လေးမပြောက်ဘူးနယ်လေးကြားလာပြီအဲ့လိုမရှိဘူးသူတို့ကကြတော့နယ်ရလို့မထင်ဘူးတိုင်းရင်သူမို့လို့စကားဝဲတာလားပေါ့နော်အဲ့လိုထင်တာအဲ့လိုတော့အရင်တော့ကတော့အဲ့လိုမျိုးကိုဘယ်ရလဲဆိုပြေးရတော့ပဲပြောတယ်ပေါ့နော်ပြေးရပဲပြောတယ်ဘာလို့အဲ့လိုမျိုးကိုအရင်တော့ကကြာရှိရလေနော်အခုကတော့မရှိတော့ပါဘူးမရှိဘူးဆိုတော့ဘာဖြစ်လဲကိုနေကိုမွေးတဲ့နေရာဒီနေရာပေါ့နော်ဒါပေမဲ့ပြင်မှာလည်းအဲ့လိုမျိုးအလုပ်တွေပါတွေကတော့အိမ်မှာအိမ်ကလူတွေကတော့လှုပ်တာပေါ့နော်အဲ့လိုမျိုးအဲ့တော့ဒါပေမဲ့ကိုမွေးရဲ့နေရာဒီဟာဆိုတာဒီဟာပြောဖို့မချက်ပါဘူးပြည့်ရတော်မို့ကွာပြည်နာကပေါင်းတယ်မြို့ပေါင်းတယ်မြို့ပါဟုတ်ပြည်ကအမှုပညာဟာပေါင်းတယ်ကအမှုပညာရှင်လေးရှိရလေဆရာဦးသိန်းဆိုင်တို့အဲ့ရင်တော့မပြောဖြစ်တာပေါ့အခုကတော့ပြောလို့မရှက်ပါဘူးနော်ကလေးဘဝတော့အဲ့လိုမျိုးနေရဆိုရင်လေလူတွေကလေအဲ့လိုမျိုးဟဲ့ပေါင်းတယ်ဆိုဘယ်သူလဲမသိကြဘူးလေဘာလဲပေါင်းတယ်ဆိုဘာလဲမချဘူးတော့ဘာညာအဲ့လိုမျိုးတွေပေါ့နော်ဟိုအရင်တော့ကကြတော့အဲ့လိုမျိုးဆိုတော့အများကြီးမရှင်းပြချင်ဘူးလေကိုကလည်းအဲ့လိုမျိုးဆိုတော့ပြေးရဆိုပြေးဆိုရင်လူတွေသိတော့လေပြေးရလို့ပဲပြောတာပေါ့နောက်ပြီးတော့အဓိကအဲ့အိမ်ကအဖေတွေဘာတွေကြည့်ပြီးသွားရင်ဟဲ့ပေါင်းတယ်ရဆိုရင်အဲ့လိုမျိုးသိသွားမှဆိုလို့သမီးဆိုတာသိသွားမှဆိုလို့အဲ့လိုမျိုးအဲ့ဒါမှငငယ်လေးတော့ဘောတုတ်ကလေးဆိုတော့သူတချို့ရမမှန်းသိသေးလားအဲ तू ကအခုကြာမှာလေအရင်တော့ဘောပါလေးနော်အရင်တော့ဘောတုတ်ကလေးဆိုတော့အသားဖြူဖြူလေးနဲ့အမလူတွေကတော့ချောရဲပြောတာပါလေချောရဲဆိုတာအဲ့လိုမျိုးဟိုအသားဖြူဖြူလေးနဲ့ပြည့်ပြည့်လေးပေါ့နော်အဲအဲ့လိုမျိုးလေအဲဝိကအဲ့လိုမျိုးဟိုပထမတော့အစားရေရှောင်းလန်းနေရှောက်ပေါ့နော်အဲ့လိုဖြစ်နေတာကိုဖြစ်အောင်လုပ်တယ်စိတ်ကတော့အဲ့လိုမျိုးရှိတယ်ဒီငါထားအောင်လုပ်မယ်ဆိုရင်အဲ့ဟာကိုရအောင်လုပ်တာဒီနေရာလာလို့မမေးဘူးတချို့အဲ့ပေါင်းနေအဆက်တရားတိရဲ့ဖဲ့နေဘေးအားလဲဆိုအဲ့ပေါင်းနေဆိုအင်းဟုတ်တယ်အဲ့ငါတို့ဘက်ကလေးတမ်းပဲပရီကုန်းလို့လေအဲ့လိုမျိုးအဲမပေါ်မိလို့လည်းဆိုလည်းနေရလေအဲအဲ့လိုမျိုးအဲအဲ့နေသားကြီးအဲ့အတန်နေလဲဆိုအဲ့သိရဒါပေမဲ့တခြားလူတွေကြတော့တိုင်းရင်သူဆက်လို့လာနေအတန်ကအဲ့လိုဟောအဓိကအိမ်ကသိမှာပေါ့နော်အိမ်ကသိမှာဆိုတာပေါ့နော်အဲ့ပြေရပဲပြောတာပေါ့နော်တုံတန်အောင်ဆိုရင်အဲမချက်မချက်ဘူးအဓိကအဲ့လိုမျိုးအိမ်ကသိရမှာမကြောက်တော့ဘူးမကြောက်တော့ဆိုတာအမေတွေအတော်တွေကလည်းဟိုဟာဖြစ်တော့ပေါ့နော်ကိုလည်းကိုဘာဖြစ်စင်လဲဆိုတော့ကို့ဘာသာကိုဒီဟာငါလောက်တာမကောင်းတာလောက်တာမဟုတ်တဲ့အတွက်ပေါ့နော်ငငယ်တော့ကကြတော့အဲ့လိုကြောက်တဲ့စိတ်နဲ့ရှိတာရှိတယ်ဆိုတာအဲ့လိုမျိုးအဖေကိုအမျိုးတွေကတော့ပြောရင်သိရမှာမော်တယ်လို့ဆိုတာပါအဲ့လိုမျိုးတွေလေအဖေတွေကြတော့
အဲ့လိုမြင်းသမီးတွေမော်ဒယ်တွေဆိုရင်အဲ့လိုမျိုးသူတို့ဘက်ကကြတော့တွေးတဲ့ဘက်ကတမျိုးတွေပေါ့နော်နေရလူတွေကြတော့လေအဲ့လိုမျိုးဆိုတော့အဲ့လိုအဓိကအဖေကိုကြောက်တဲ့စိတ်နဲ့ပဲအဲ့လိုမျိုးကိုကတော့မကြောက်ပါဘူးကိုလည်းကိုလမ်းမှန်အောင်ကိုနေတဲ့အတွက်ကိုပြည့်စုံတဲ့လမ်းကိုကိုရှောက်အောင်ပဲဖြစ်တယ်ပြောဘာမှမညာပဲနဲ့အမှန်တိုင်းပဲပေါ့ဒီကြောင်ကတောင်တန်ကတော့အဲ့လိုကိုကတော့ကိုအေးဆေးဆေးနေတော့အချက်ခံရတာများပါတယ်အရင်တော့ကကြတော့လေအလောက်ကြီးဟိုဘယ်လိုပြောမလဲဟိုချစ်မွေးမပါဘူးတဲ့နဲ့အခုကတော့ချစ်ကြရဲအဲ့လိုမျိုးသမီးဆိုရင်အဲ့လိုဒီဇိုင်နာလေးဆိုလဲချစ်တာပဲအဲ့လိုမိတ်ကပ်ဆရာလေးဆိုလဲချစ်တယ်အဲ့လိုမျိုးမိတ်ကလေးတွေပုံချစ်ကြရဲအဲ့လိုအဲ့မိကလေးဆက်တယ်နော်ဟိုအကိုလေးဘာလေးဆိုလဲချက်ပါတယ်နော်ဟိုလည်းအချစ်ခံရတယ်ပြောင်းလဲသွားလို့တော့မဟုတ်ပါဘူးအဓိကဟိုဖျားတရားပဲလုပ်တယ်စိတ်ကောင်းလေးမျိုးရပါဘောမာရဲ့အဲ့လိုသူများဟိုလိုက်ကြည့်ပြီးတော့မပြိုင်ဘူးကိုဘတာကိုပဲပြိုင်တယ်ဒီနေ့ငါနဲ့နောက်နေ့ငါနဲ့ငါဘလို့အစဉ်ပြောင်းလောက်ရမလဲပေါ့နော်ငါအားနေငါတော့ဘာအကျိုးရှိမလဲပေါ့နော်အဖြစ်အားနေရနေဆိုဖျားတရားလေးပို့လို့အဲ့အဲ့လိုမျိုးပေါ့ပြီးရင်နောက်လက်ဆက်လို့ခွေတွေအတွက်ကိုငါဘာကြီးကျင်ရမလဲဘာလဲအဲ့လိုပဲစဉ်းစားတယ်သူများတွေကိုလိုက်ပြိုင်ပြီးတော့အဲ့လိုမျိုးမနေတဲ့အတွက်အဲ့လိုအဆင်ပြေတယ်အဲ့လိုချက်ကြရတယ်ပေါ့အလုပ်ကိုတေချာလုပ်တဲ့ခါကျတော့လေဟိုအလုပ်ငန်းရှင်တွေကသဘောကျတယ်ပေါ့နော်အဲ့လိုမျိုးကိုဆိုရင်အဆင်ပြေတယ်အဲ့လားဆိုရင်အဆင်ပြေတယ်ခေါ်မယ်အဲ့လိုမျိုးတွေပေါ့အဲဘာသာရေးကတော့အဲ့လိုမျိုးစိတ်ကောင်းငွေးတယ်မှာအဲ့လိုမျိုးဟိုဘယ်လိုပြောမလဲအားနေတရားစာလေးဖွင့်ထားတယ်ပေါ့နော်ဖျားစာလေးဖွင့်ထားပြီးတော့အဲ့လိုမျိုးနေချက်ကလေးနဲ့ပြည့်အဲ့လိုဖျားစာလေးတွေပဲနားနေတယ်ပေါ့နော်အခုစညာလေးတွေရိုက်ဖို့ရှိပါတယ်ရှိုးတွေလည်းရှောက်ဖို့ရှိရယ် NTV လေးတွေရိုက်ဖို့ရှိတယ်စူးစမ်းမယ်အားပေးပါလို့ပြောချင်ပါတယ်